ရေကောက်ဖွဲ့ကျင်းပသည့်နေ့မှာစန္ဒမဲပေးနိုင်ရန်ရဲရုံကိုနနေ့6နာရီကနေညနေ4နာရီထိဖွင့်လှစ်ထားပါတယ်။စန္ဒမဲပေးသူတို့ဟာမဲလီမဲပေးရမှာဖြစ်ပါတယ်။မြို့တော်စီပင်သာရဲကော်မတီကိုစလေလောင်းတွက်တမဲမြို့နယ်စီပင်သာရဲကော်မတီဥက္ကဋ္ဌကိုစလေလောင်းတွက်တမဲမြို့နယ်စီပင်သာရဲကော်မတီအဖွဲ့ဝင်1ကိုစလေလောင်းတွက်တမဲမြို့နယ်စီပင်သာရဲကော်မတီအဖွဲ့ဝင်2ကိုစလေလောင်းတွက်တမဲမဲပေးရမှာဖြစ်ပါတယ်။စန္ဒမဲပေးဖို့စန္ဒမဲနံပါတ်ပေါ်တွင်မိမိမဲပေးလိုတဲ့ကိုစလေလောင်းရဲ့အမည်နဲ့တင်ကြီးပြအမှတ်သားတက်တဲ့တွေရှိတော့၄တောင်းအကွက်တွင်၌အမှန်အမှတ်သားကိုဗောပင်ဖြင့်စန္ဒပြုရမှာဖြစ်ပါတယ်။မြို့တော်သားရလှပဖို့လူတိုင်းပါဝင်မဲပေးစို့